ဒီကိုနိုင်တဲ့ရေးဘာစင်းနေကြတီးပေးရမလဲကျွန်တော်ကိုဆရာရဲ့အလွမ်းတွေစိုင်းရည်မျောလိုက်မယ်ဆိုတဲ့သချင်းလေးကျွန်တော်တီးပြီးဟောရရကဲအဲ့လိုစလိုက်ကြအောင်နော်ဟုတ်ကဲ့အခုကြီးရဲ့ဒီလေးရအကျိုးပေးကဆူလာပါသည်ပြောစရာတွေ့လေဟောပွားဝေးစေယောဂကြီးနဲ့မိမိပါသည်ဝေဝေးပြေဝါကတာတာလီမပြေသာတွင်စုဝိရဏတိန်တို့နေနွေရောက်တော့လေတော့ကမဝင်နေမူရောက်ပြန်လေဒီကဦးစီဆောင်းရောက်တော့လေနေကြပြီတိတ်ချီယာစိတ်ဝေဒနာကြိတ်မပြေသာကိုနိုင်တဲ့ကြီးဘယ်လိုဖြစ်လို့မျက်ရည်တွေကျလာတာလဲပြောပါဦးဗျဟာဆရာကြီးကျွန်တော်မပြောကျွန်တော်ပါဘူးဆရာကြီး